မင်္ဂလာပါကလေးတို့ရေ Basket သင်ကြားရေးမှာကြိုဆိုပါရရှင်ဒီချက်နာမည်ကတော့ဒီချက်သင်သားပါဒီချက်ကတတိယတန်းကိုသင်ကြားပေးနေတာပါရှင်ဒီချက်ဒီနေ့မှာအင်္ဂလိပ်စာဘာသာရပ်လေးကိုလေ့လာကြမှာဖြစ်ပါတယ်နော်အင်္ဂလိပ်စာမှာဆိုဒီချက်တို့အခန်း3ရဲ့ Things I do in my class ဆိုတဲ့သင်ခန်းစာလေးကိုတွားရအောင်ကဲအဲ့ဆိုရင်ဒီချက်က title လေးကိုတစ်ခေါက်ပြန်ပြောပေးပါမယ် Lesson 3 Things I do in my class Things I do in my class Okay, listen and say. Look at the picture. The first one, the girl is drawing their pictures. Okay, ဒီမှာဆိုရင်ကောင်မလေးကနေပြီးတော့ပုံလေးတွေဆွဲနေတယ်။ဒါကဘာလဲဆိုရင် draw pictures. ပုံလေးကကိုပေါ့နော်တပုံနဲ့မဟုတ်ဘူးဆိုတော့အများကြီးပြောချင်တာမို့ဒီချေတို့က picture မှာ s ထည့်ထားတယ်။ Draw pictures. Draw pictures. လိုက်ပြောကြည့်ပါဦး Draw pictures.Again, draw pictures. Okay, the next is နောက်တစ်ခုကတော့ဒီချေတို့ဒီမှာခလေးလေးအလုံးမှာ၄ယောက်ပေါ့နော်ဘောလုံးလေးတွေနဲ့ဘာလုပ်နေကြလဲကစားနေကြတယ်အဲ့ဒါကိုဒီချေတို့ကကစားတာကို play ကစားနည်းပေါ့နော် game လေးမို့လို့ games ခလေးတွေကစားတာဆိုတော့ချေတို့က games တွေအများကြီးကစားနိုင်တာဖြစ်တဲ့အတွက် play games လို့ပြောမှာနော် game တစ်ခုတည်းမဟုတ်ဘူးတခြားဘောလုံးကိုဘောနော်ဘောလုံးကန်တိုင်းဘောလုံးပြစ်တိုင်းဘောလုံးကိုလူတိုင်းပေါ့နော်အဲ့လိုအများကြီးဖြစ်နိုင်တဲ့အတွက် games မှာ s ထည့်ထားတာနော် play games play games play games okay နောက်တစ်ခုကြည့်ရအောင်ဒီမှာဆိုရင်သမီးတို့ကိုဆရာမကကက်ဆက်လေးထဲမှာဗာလေးလုပ်ပြနေကက်ဆက်ဖွင့်ပြနေနော်ကက်ဆက်ဖွင့်ပြတယ်ဆိုတော့တချင်းနားထောင်ခိုင်းတာအဲ့တော့တချင်းနားထောင်တော့ဒီချေတို့ဒီ listen to sounds တချင်းတွေအများကြီးဖွင့်ပြမှာမို့လို့ sound မှာ s ထည့်မယ်နော် listen to sounds listen to sounds listen to sounds ဟုတ်ပြီကဲဒီမှာဆိုရင်တသားမီးတို့ဒီချဲကနေပြီးတော့စာရီတင်တဲ့အခါမှာလုပ်ငန်းတွေပြီးတော့မယ်လုပ်ငန်းတွေပြီးတော့မယ်ဆွေးနွေးကြိုက်တော့မယ်ပေါ့နော်ဒီလိုဆိုရင်တစ်ခါတလေကြာရင်ဒီချေတို့ဒီသင်ခန်းစာအလိုက်တယောက်တည်းဆွေးနွေးရမယ်တယောက်တည်းလုပ်ရမယ်သင်ခန်းစာတွေရှိသလိုနှစ်ယောက်တွဲလုပ်ရတဲ့သင်ခန်းစာတွေရှိသလိုနှစ်ယောက်ထပ်ပို့ပြီးတော့အုပ်စုလိုက်လုပ်ရတဲ့သင်ခန်းစာတွေလည်းရှိတယ်အဲ့တော့ဒီချဲကနေတသားမီးတို့ကို instruction အင်္ဂလိပ်လိုပေးမယ်ဆိုရင်တသားမီးတို့ဒီ walk alone လို့ဒီချဲပြောမယ်ဆိုရင်တယောက်တည်းအဲ့ဒီ exercise တွေကိုလုပ်ရမယ် walk alone walk alone walk alone ဟုတ်ပြီဒီတစ်ခေါက်ကဒီချဲနှစ်ယောက်တွဲလို့ပြောခြင်းတယ်အတွဲလိုက်ကိုဒီချဲတို့ဒီ pairs လို့ပြောတယ်နော် pairs မှာနှစ်ယောက်တွဲဖြစ်တဲ့အတွက် s ထည့်မယ်နော်တယောက်ထပ်ပို့သွားရင် s ထည့်ရအောင်မို့လို့ pairs မှာ s ပါတယ်နော်နှစ်ယောက်တွဲလောက်ခိုင်းတာမို့လို့ walk in pairs ပြောကြည့်ပါဦး walk in pairs walk in pairs ကဲဒီတစ်ခါတစ်ချက်2ယောက်ထပ်ပို့သွားတယ်3ယောက်လည်းဖြစ်ခြင်းဖြစ်မယ်4ယောက်လည်းဖြစ်ခြင်းဖြစ်မယ်5ယောက်လည်းဖြစ်ခြင်းဖြစ်မယ်ပေါ့နော်အုပ်စုလိုက်တစ်ချက်လောက်ခိုင်းခြင်းရင် walk in groups walk in groups walk in groups ကဲဒါဆိုရင်ဒီမှာအားလုံး6မျိုးရှိတယ်တစ်မျိုးကို3ခေါက်စီပြန်ပြောကြည့်မယ်နော် draw pictures draw pictures draw pictures play games play games play games listen to sounds listen to sounds listen to sounds walk alone walk alone walk alone walk in pairs walk in pairs walk in pairs walk in groups walk in groups walk in groups ဟုတ်ပြီအဲ့တော့တောင်းပြီး review လေးနောက်တစ်ခေါက်လောက်တစ်ခေါက်ချင်းစီပြောမယ် draw pictures play games walk in pairs walk in groups walk alone listen to sounds ဟုတ်ပြီတစ်ခေါက်လောက်လေ့ကျင့်ကြည့်ပါအောင်เนาะ try yourself Okay, the next is နောက်တစ်ခုကတော့တချေတို့ဒီ practice တွေကိုလုပ်ကြည့်မယ် practice တွေကိုလုပ်တဲ့အခါမှာတသားမီတို့ရှေ့မှာလည်းတချေတို့ဒီ always တို့ usually တို့သုံးတာကိုသိပြီဆိုရင်ဒီတစ်ခေါက်က often နဲ့ sometimes လေးကိုပြောပြမယ်ဒီမှာဆိုရင်ကြည့်ပါအောင် often မှာဆိုရင်တချေတို့ကြောင်းတက်ရက်9ရက်မှာတချို့ရက်တွေလုပ်တယ်တချို့ရက်တွေမလုပ်ဘူးလုပ်လေလုပ်ထားရှိတယ်ပေါ့နော်လုပ်လေရှိတယ်အမြဲတမ်းတော့မဟုတ်ဘူးတချေတို့ကမကြာခဏလို့သုံးကျင်တယ်မကြာခဏလုပ်တယ်တစ်ရက်ချာနှစ်ရက်ချာပေါ့နော်အဲ့လိုမကြာခဏလုပ်လေလုပ်ထားရှိတယ်ဆိုရင် often နဲ့ဒီတော့ often နဲ့သုံးမယ်နော် often ဟုတ်ပြီအဲ့တော့တချေတို့ဒီကြောင်းတက်ရက်9ရက်မှာ
တခါတလေမှလောက်တာဆိုရင်တချို့မှာကြောင်းတက်ရ9ရက်မှာဆိုရင်တနင်္လာနေ့လောက်မယ်အင်္ဂါနေ့ကျရင်မလုပ်ဘူးဗုဒ္ဓနေ့ပြန်လုပ်မယ်ကျန်တဲ့နေ့တွေမလုပ်ချင်မလုပ်တော့ဘူးပေါ့နော်တခါတရံမှလုပ်တာကို sometimes လို့ပြောမယ် sometimes often sometimes okay ဟုတ်ပြီအဲ့ဒါဆိုရင်ဒီချက်ကနေပြီးတော့အဲ့ဒါကတသားမမီတို့အခုဒီနေ့သင်ခန်းစာလေးက in my class ကိုယ့်ရဲ့စာသင်ခန်းထဲမှာလောက်တာလေးတွေကိုပြောချင်တာမဟုတ်လို့ဒီချက်တို့ဒီ in my class ဆိုတာလေးတွေကိုလည်းထည့်ပေးရမယ်နော် in my class အရှိက lesson တွေမှာတော့ previous lesson မှာတော့ဆိုဒီချက်တို့ဒီအိမ်မှာဆိုရင် at home ကျောင်းမှာဆိုရင် at school ဆိုပြီးတော့ပြောခဲ့တယ်ဒီတစ်ခါ lesson လေးကကြတော့ in my class ဆိုတဲ့ငါစာသင်ခန်းလို့ပြောချင်တော့ဒီချက်တို့ဒီ sentence မှာကိုယ့်ရဲ့နေရာလေးဖြစ်တဲ့ in my class ဆိုတာလေးတွေထည့်မယ်အဲ့ဒါဆိုရင်တသားမမီတို့ကဒီချက်တို့ပြောကြည့်ရအောင်အရှိရစာလေးတွေနဲ့တွဲကြည့်ပြီးပြောမယ်နော်ကဲဒီမှာဆိုရင်ကိုလောက်တာလေးကိုပြောချင်တာဆိုတော့ကိုလောက်တာဆိုတော့ကိုက I ဟုတ်ပြီကျွန်တော်ပုံဆွဲတယ်ဘယ်လိုပြောမလဲ I draw pictures ဟုတ်ပြီကျွန်တော်ဂိမ်းကနေကစားတယ် I play games ဟုတ်ပြီကျွန်မသချင်းတွေနားထောင်တယ် I listen to songs okay နောက်တစ်ခုကျွန်မတယောက်တည်းအလုပ်လုပ်တယ်လုပ်ငန်းပေါ့နော်ကျွန်မပေးတဲ့ project တွေကိုတယောက်တည်းလုပ်တယ်ဆိုရင် I work alone ဟုတ်ပြီနောက်တစ်ခုကကျွန်မလုပ်ငန်းတွေကို2ယောက်တွဲအလုပ်လုပ်တယ်ဆိုရင် I work in pairs ကျွန်မ group လိုက်လုပ်ငန်းတွေဆွေးနွေးတယ်ဆိုရင် I work in groups နော်ဟုတ်ပြီအဲ့တော့ဒီချေတို့ဒီဒါလေးတွေကိုဒီချေကနေပြီးတော့ဘာမှလောက်တာလဲဆိုတော့ကျမတို့ရဲ့စာသင်ခန်းလို့ပြောချင်တယ်ကျွန်တော်တို့ရဲ့စာသင်ခန်းကျမတို့ရဲ့စာသင်ခန်းငါရဲ့စာသင်ခန်းလို့ပြောမှာဆိုတော့အနေရပြလေးပါမှာပေါ့နော်အဲ့တော့နေရာလေးကိုပြောချင်တော့နေရာကိုပြောချင် in my class ဆိုပြီးတော့ sentence ရဲ့အနောက်မှာရေးပေးရမယ် I listen to songs in my class ဟုတ်ပြီနော်အဲ့တော့ပြန်ပြောကြည့်ပါဦးကျမပုံနေဆွဲတယ်ကျမစာသင်ခန်းမှာဆိုရင် I draw pictures in my class ကျမစာသင်ခန်းထဲမှာဂိမ်းတွေဆော့တယ် I play games in my class ဟုတ်ပြီကျမသချင်းတွေကိုစာသင်ခန်းထဲမှာနားထောင်တယ် I listen to songs in my class အဲ့လိုပုံစံလေးတွေနဲ့ in my class ဆိုပြီးတော့ကိုယ့်ရဲ့စာသင်ခန်းထဲမှာလောက်တာလေးတွေကိုနေရာပြလေးတွေနဲ့ပြောလို့ရတယ်နော်တကယ်လို့အိမ်မှာလောက်တယ်ဆိုရင် at home ကျောင်းမှာဆိုရင် at school ကိုယ့်ရဲ့စာသင်ခန်းထဲမှာဆိုတော့ in my class နဲ့တွဲပြီးပြောတာเนาะကဲဒီတစ်ခေါက်တစ်ချက်ကနေပြီးတော့အဲ့လိုမျိုး I listen to songs in my class စာသင်ခန်းထဲမှာတခြင်းတွေနားထောင်တာကိုတက်ခါတရံမှမကြာခဏပေါ့เนาะမကြာခဏနားထောင်လေးရှိတယ်လို့ပါပြောချင်တယ်မကြာခဏဆိုတဲ့စကားလုံးလေးတွေထည့်ချင်တယ်အဲ့တော့အဲ့ often လေးပေါ့เนาะ often လေးကိုကြာတော့ကျတော့ pronounce ရဲ့နောက်မှာထည့်ရမှာဆိုတော့ pronounce ဒီ I မို့လို့ I often listen to songs in my class ဆိုပြီးတော့ဖြစ်သွားမယ်ပြောကြည့်ပါအောင်ဒီချက်ကို I often listen to songs in my class နောက်တစ်ခါပြောမယ် I often listen to songs in my class ဟုတ်ပြီဒီတစ်ခါကဒီချက်ကနေပြီးတော့ငါစာသင်ခန်းထဲမှာပုံတွေကိုတစ်ခါတလေဆွဲတယ်ဆိုပြီးပြောချင်တယ်ဟုတ်ပြီเนาะတစ်ခါတလေဆိုတာလေးပါပြီတစ်ခါတရံပေါ့เนาะတစ်ခါတရံတစ်ခါတလေဆွဲတယ်ဆိုပြီးပြောတော့ဒီချက်ကတခါတရံဆိုတာကိုအင်္ဂလိပ်လို sometimes လို့ပြောတယ်ဒါဆိုရင် sometimes တို့ often တို့ဒီ pronounce ရဲ့နောက်မှာရေးရမှာဆိုတော့ I sometimes ဖြစ်သွားမယ်เนาะငါမကြာခဏဒါမှမဟုတ်ငါတခါတရံ I'm sometimes ဘာလို့မှလဲ draw pictures ပုံဆွဲတယ်ဘယ်နေရာမှာလဲ in my class I sometimes draw pictures in my class ပြန်ပြောမယ် I sometimes draw pictures in my class ဟုတ်ပြီအဲ့တော့တောင်းပြီးတော့က often လေးရဲ့ sometimes လေးရဲ့နဲ့သုံးပြီးတော့ဒီမှာနောက် practice တွေမှာလေ့ကျင့်မယ်เนาะဒီမှာဆိုရင်ဒီချက်က1 2 3 4 5 6ဆိုပြီးတော့ပုံလေး6ပုံပေးထားတယ် number 1ဒီဘာတွေလုပ်နေကြရလဲ walking groups number 2 draw pictures number 3 walking pairs okay number 4 walk alone number 5 listen to songs number 6 play games เนาะဟုတ်ပြီအဲ့ဒါလေးတွေကိုဒီချက်လေးဒီစာသင်ခန်းထဲမှာလောက်တာမို့လို့နောက်မှာ in my class ဆိုတာလေးထည့်လိုက်အောင်ပဲကဲအဲ့တော့ဒီချက်ကနေပြီးတော့တောင်းမိတို့ကိုကျောင်းမှာမကြာခဏလောက်တာကျောင်းမှာတခါတရံကျောင်းမှာ sorry เนาะစာသင်ခန်းထဲမှာတခါတရံဘာကြီးလောက်လဲစာသင်ခန်းထဲမှာ
မကြာခဏဘာတွေလုပ်လဲဆိုတာကိုဒီချက်အင်္ဂလိပ်လိုမေးချင်တော့ What do you often do in your class ဆိုပြီးတော့မေးလို့ရတယ်ဒီချက်တို့အရှိမလဲသင်ခဲ့ဘူးเนาะပထမတော့ at home မှာတော့ What do you do in the morning What do you do in the afternoon ဆိုပြီးတော့ဒီချက်တို့သင်ခဲ့ရတယ်အဲ့မှာတော့ဒီချက်တို့ဒီ often တို့ always တို့ usually တို့မထည့်ဘူးပေါ့နော်ဒီတစ်ခါဒီချက်တို့ဒီ always တို့ usually တို့ often တို့ sometimes တို့ဒီ pronounce ရဲ့နောက်မှာမို့လို့ဒီချက်ဒီ what do you do ဆိုတဲ့နေရာမှာ you ရဲ့နောက်မှာ often လေးကိုထည့်လိုက်ရုံပဲเนาะ what do you often do in your class မင်းစာသင်ခန်းထဲမှာဘာတွေလုပ်လို့ရှိလဲ what do you often do in your class ပြန်ပြောမယ်What do you often do in your class? Okay ဟုတ်ပြီဒါဆိုရင်တော်မီတို့ဒီစာသင်ခန်းထဲမှာဘာတွေလုပ်လဲကိုယ့်ကိုဖြည့်ကြည့်ပါဒီ1 to 6ထဲမှာကိုစာသင်ခန်းထဲမှာမကြာခဏလုပ်လို့ရှိတာကိုစိတ်ကူးနဲ့ကိုဖြည့်မယ်နော် I often ဒါပါတော့ draw the pictures ဆို draw pictures in my class တို့ဖြည့်မယ်နော် Okay number 2 What do you sometimes do in your class? ဟုတ်ပြီ What do you sometimes do in your class? မင်းရဲ့စာသင်ခန်းထဲမှာမင်းတခါတရံဘာတွေလုပ်လဲပေါ့နော် What do you sometimes နဲ့မိထားတယ်ဒါဆိုရင်ဒီချေတို့ကလည်း sometimes နဲ့မိထားတော့ sometimes နဲ့ပြန်ဖြေရမှာပေါ့ I sometimes play games in my class ကိုကြိုက်တာဖြေမယ်နော်ဒါဆိုရင်1 to 6ကလေးကိုမမီတို့ကိုလှုပ်ထားရှိတာမကြာခဏလှုပ်တာတခါတရံမှလှုပ်တာလေးတွေကိုဖြေကြည့်ပါအောင်ကဲအဲ့တော့ဒီချေတို့ဒီတစ်ခေါက်ကတော့ speaking ပိုင်းလေးကိုလေ့ကျင့်ရအောင် ask and answer ဟုတ်ပြီနော်ဒီမှာ boy and girl boy ကဘာမေးလဲဆိုတော့ what do you sometimes do in your class what do you sometimes do in your class sometimes နဲ့မေးတယ်ဒါဆိုရင်ဒီချေတို့လည်း sometimes နဲ့ဖြေရမှာပေါ့ I sometimes draw pictures I sometimes draw pictures What about you? I sometimes play games. I sometimes play games. That's great. အရန်တော်တယ်အရန်ကောင်းတယ် That's great ဆိုပြီးပြောတာเนาะအဲ့ဒါဆိုရင်တစ်ခေါက်ပြန်ပြောမယ် boy နဲ့ girl နေရာမှာဒီချက်ပြမယ်เนาะ boy က What do you sometimes do you in your class? I'm sometimes draw pictures. What about you? I'm sometimes play games. That's great. Okay ကဲဒါလေးကိုလေ့ကျင့်မယ်လေ့ကျင့်တဲ့အခါမှာသူဖြေထားတာကတော့ draw pictures လို့ဖြေထားတယ်အဲ့ဒီနေရာမှာတော်မမီတို့ကကိုလောက်တာလေးကိုဖြေမယ်နော် I sometimes play games I'm sometimes listen to songs ကိုဖြေမယ်ပြီးရင်တကယ်ချင်းကပြန်မေးတဲ့အခါမှာကိုပြန်ဖြေမယ်ဆိုလို့ရှိရင်လည်း I'm sometimes play games နဲ့ဖြေလို့ရတယ်လို့ကိုလောက်တဲ့ဟာလေးတွေဖြေမယ် I sometimes walk alone I sometimes walk in pairs ကိုကြိုက်တာကိုဖြေမယ်ပြီးရင်That's great. That's bad. That's boring. ကိုကြိုက်တဲ့မှတ်ချက်လေးတွေပေးလို့ရတယ်เนาะဟုတ်ပြီအဲ့တော့နောက်လေ့ကျင့်ခန်းလေးတစ်ခု practice လေးကဘာလဲဆိုတော့ write and say the things you do in your class right ရှားရေးမယ် and say ပြောမယ် the things you do in your class မင်းရဲ့စာသင်ခန်းထဲမှာမင်းလုပ်တဲ့အရာလေးတွေကိုပြောမယ်ရေးမယ်အဲ့ဒါဆိုရင် तू က number 1 လေး for example အနေနဲ့ပေးထားရယ်เนาะI sometimes draw pictures in my class ငါတခါတည်းမှာငါအခန်းထဲမှာပုံလေးဆွဲတယ်တဲ့ဒါသူပြောထားတာပေါ့နော်ကဲနောက်တော့2 to 6ကတော်မီတို့လုပ်တဲ့လုပ်ငန်းလေးတွေကို often ရဲ့ sometimes ရဲ့သုံးပြီးတော့ရေးပြရမယ် I sometimes play games in my class I often listen to songs in my class ဟုတ်ပြီနောက်တစ်ခုကI sometimes walk in pairs in my class. Number 5. I often walk in groups in my class. I sometimes walk alone in my class. ဒါကတော့ဒီချက်ကကိုစိတ်ကြိုက်နဲ့ကိုရေးထားတာတော်တော်မီတို့ကလည်းကိုစာသင်ခန်းထဲမှာကိုလုပ်တဲ့အကြောင်းအရာလေးတွေမကြာခဏလုပ်တာတစ်ခါတည်းမှလုပ်တဲ့အကြောင်းအရာကိုရဲ့စာသင်ခန်းထဲမှာကိုပုံစံတိုင်းကိုရေးရမယ်เนาะဟုတ်ပြီဒါဆိုရင်ဒီချေတို့ဒီသင်ခန်းစာလေးကတော့ဒီမှာပြီးဆုံးသွားပါပြီအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ရှင်တော်မမီတို့အကုန်လုံး practice ကိုတေချာလေးလေ့ကျင့်ပြီးပါเนาะ speaking တွေများပြောမယ် listening တွေတေချာများနားထောင်မယ်ဟုတ်ပြီเนาะဒါဆိုရင်တော်မမီတို့အင်္ဂလိပ်စာတွေအများကြီးတိုးတက်လာလိမ့်မယ်เนาะ